မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစေရောကိုပါလုံခြုံရေးချမ်းသာပါစေကြောင်း Pvtv ဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကော်မတီတမတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်များလာတော့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မຫນွေဦးလေးပြပါပထမဦးစွာရေးမြို့နယ်နှင့်တနင်္လာရီမြို့နယ်တို့တွင်တိုက်ပွဲများစွာတိုက်ဖြစ်ပွားတဲ့သတင်းတင်ဆက်ပါမယ်။မွန်ပြည်နယ်ရေးမြို့နယ်တွင်၃ရက်စတိုက်တိုက်ပွဲဖြစ်ပွားပြီးစစ်သား၃ဦးသေဆုံးခဲ့ကြောင်းတောင်ညူပြည်သူ့ပြောက်ကြားတပ်ဖွဲ့ကဆိုပါရယ်။မတ်လ31ရက်နေ့တွင်ရေးမြို့နယ်အောင်တပြေရွာအနီးအင်းအား20ခန့်ပါအကြံဖက်စစ်တပ်ကင်းမုံကိုမွန်းလွဲ12:25မိနစ်ခန့်တွင်တောင်ညူပြည်သူ့ပြောက်ကြားတပ်ဖွဲ့နှင့်ပူးပေါင်းတပ်ဖွဲ့များမှခြုံငုပ်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းဧပြီလ၁ရက်နေ့တွင်ရင်းမြို့နယ်ဘေးလမိုင်းရွာအနီးအင်းစီကားတစ်စီးဖြစ်လာသည့်အချမ်းဖက်စစ်သားများကိုညနေ6:30မိနစ်ခန့်တွင်တောင်ညိုပြည်သူ့ယောက်ျားတပ်ဖွဲ့မှမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်သား2ဦးသေဆုံးခဲ့ကြောင်းဧပြီလ၂ရက်နေ့တွင်ရင်းမြို့နယ်ကနင်ကမော့ရွာအနီးရင်းမြို့မှတန်ဖြူစည်ရက်တို့တက်လာသောထဝယ်ကံယူတန်းတက်ကားခုနှစ်စီးပါရင်းတန်းကိုနနက်9:25မိနစ်ခန့်တွင်တောင်ညိုပြည်သူ့ယောက်ျားတပ်ဖွဲ့နှင့်ပူးပေါင်းတပ်ဖွဲ့များမှပစ်ခတ်တိုက်ခိုက်ခဲ့ပြီး10မိနစ်ခန့်တိုက်ပွဲဖြစ်ပွားကစစ်သား10ဦးထပ်မင်းနေသေဆုံးပြီးယင်းနေ့မွန်းလွဲ7:00ခန့်တွင်ပိနေသောရွာအနီးကင်းပုံးဝင်နေသည့်စစ်သားများကိုတောင်ညိုပြည်သူ့ယောက်ျားတပ်ဖွဲ့မှခြုံခိုတိုက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်သား2ဦးထပ်မင်းသေဆုံးခဲ့ကြောင်းအလားတူတနင်္လာရီတိုင်းတနင်္လာရီမြို့နယ်တင်ခွန်ရွာအနီးတိုက်ပွဲအတွင်ဂျမ်ဖက်စစ်သား10ဦးသေဆုံးခဲ့ကြောင်းပြည်သူ့ကာကွယ်ရေးတမတော်မြိတ်ခရိုင်တရင်နှင့်ထမ်းမှသိရှိရပါသည်။ယနေ့ဧပြီလ2ရက်နေ့လယ်7နာရီခန့်ကစစ်ကြောင်းထိုးဝင်ရောက်လာသောအကြမ်းဖက်စစ်သားများကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့မှတိုက်ခိုက်ခဲ့ရာ45မိနစ်ခန့်ကြာမြင့်ခဲ့ပြီးအကြမ်းဖက်စစ်သား10ဦးသေဆုံးကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိအောင်မြင်စွာပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းထုတ်ပြန်ထားတာပါ။ဆလပီကော့ကရိတ်မြဝတီနှင့်ရေတာရှိတို့တွင် KNLA PDF ပူးပေါင်းတပ်များနှင့်စစ်ကောင်စီတပ်များအကြားတိုက်ပွဲများဆက်လက်ဖြစ်ပွားတဲ့သတင်းတင်ဆက်ပါမယ်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်တွင်တိုက်ပွဲဖြစ်ပွားပြီးစစ်သား3ဦးထပ်မင်းသေဆုံးကြောင်းကြားဖြူတပ်ခွဲ5 Justice Soldier PDF ကဆိုပါတယ်။ဧပြီလ3ရက်နေ့နနက်10:30မိနစ်တွင်အကြမ်းဖက်စစ်တပ်စစ်ကြောင်းကကော့ကရိတ်မြို့နယ်ကျောင်းရှာကုန်းရွာကိုဝင်ရောက်စီးနင်းခဲ့စဉ်တော်လှန်ရေးတပ်ဖွဲ့များနှင့်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်သား3ဦးထပ်မင်းတေဆုံးခဲ့ကြောင်းပဲခူးတိုင်းရေသာရှိမြို့နယ်ဆက်ရစ်ရိုးကုန်းရွာတွင်တပ်ဆွဲထားသောအကြမ်းဖက်စစ်တပ်ကို KNLA PDF ပူးပေါင်းတပ်ဖွဲ့မှဧပြီလ3ရက်ညနေ6နာရီခန့်တွင်ဒရုန်းဖြင့်ပုံကျဲပြီးလက်နက်ငယ်များဖြင့်ဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်း PDF 3502 Hangar Rangers 2ထပ်မံသိရှိရပါသည်အဆိုပါထိတွေ့တိုက်ပွဲတွင်စစ်ကောင်စီတပ်သားများမှလက်နက်ကြီးစစ်လက်များဖြင့်ပြန်လည်ပစ်ခတ်ခဲ့ပြီးတိုက်ပွဲဖြစ်ပွားချိန်တနအီခွဲခန့်ကြာမြင့်ခဲ့ကအကြမ်းဖက်စစ်တပ်ဖက်မှထိခိုက်သေးဆုံးမှုအရေအတွက်ကိုအတိမပြုနိုင်သေးကြောင်းသိရှိရပါသည်။ဧပြီလ3ရက်နေ့တွင်ကရင်ပြည်နယ်မြဝတီမြို့နယ်တွင်သင်္ကန်းညီနောင်မှမြဝတီတို့ပြန်လာသောအင်အား40ခန့်ပါ Foca တစ်စီးကိုကော့ဘရာစစ်ကြောင်းကတိုက်ခိုက်ခဲ့ရာအပြန်အလှန်တိုက်ခိုက်မှုနိုင်ဝက်ခန့်ဖြစ်ပွားခဲ့ကြောင်းစစ်တပ်ဖက်မှထိခိုက်သေးဆုံးမှုများပြခဲ့ပြီးပြည်သူ့ကာကွယ်ရေးတပ်များဘက်မှထိခိုက်မှုမရှိခဲ့ကြောင်းထုတ်ပစ်ခတ်မှုကြောင့်အနီးအနားရှိသင်္ကန်းညီနောင်ရဲစခန်းနှင့်အပြန်အလှန်ပစ်ခတ်မှုရှိခဲ့ကြောင်းကော့ဘရာစစ်ကြောင်းကတရားဝင်သတင်းထုတ်ပြန်ထားပါသည်ဆလပီခလေးတက္ကရို၌တဆွဲထားသောစစ်သားများကိုတိုက်ခိုက်ခံရတဲ့သတင်းတင်ဆက်ပါမယ်စကိုင်းတိုင်းခလေးမြို့ခလေးတက္ကရို၌တဆွဲထားသောစစ်သားများကိုတိုက်ခိုက်ရာတဦးသေဆုံးကြောင်း CDF CDM စီရင်ကဆိုပါတယ်ဧပြီလ4ရက်နေ့နနက်အစောပိုင်းတွင်ခလေးတက္ကရို၌တဆွဲထားသောစစ်သားများကို CDF CDM စီရင်အဖွဲ့ကပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်သားတဦးသေဆုံးက5ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်ရှင်နောက်ဆုံးအနေနဲ့ကြားပြည်နယ်တွင်မက်ရှလာအတွင်ဖြစ်ပွားခဲ့သောတိုက်ပွဲများ၌စစ်သား281ဦးသေဆုံးပြီး73ဦးအရှင်ဖတ်မိက KNDF ရဲဘော်12ဦးကြာဆုံးတဲ့တွင်တင်ဆက်ပါမယ်။ကြားပြည်နယ်တွင်မက်ရှလာအတွင်ဖြစ်ပွားခဲ့သောတိုက်ပွဲများ၌စစ်သား281ဦးသေဆုံးပြီး73ဦးအရှင်ဖတ်မိကြောင်းကင်းနီအမျိုးသားများကာကွယ်ရေးတပ် KNDF ကထုတ်ပြန်ပါသည်။
Mashla Talata, a twink yapine, a twin she, Loiko mune, Timoso mune, Polake mune, Pasa mune, ne, Champine taumine she, Bin long, Peco munero go, a temper sitaka, tosis in taikaikezao, a temper sikansi tama, Timoso mune, shebetan a, Simiana, sana panye, Loiko mune, ne, Polake munero bama, tosis in taikaikezin pijao. So, what type when you're a drink, you can be in a niche, champion, and top buying two drink, type where susu bound, the anatin, people are gay, type when you're a drink, sigonsi, tata, near, she said to u de songa, she said u tigai, diaya, she get down, sata, satan, shim, pan, me be, sit down, toes in a drink, kalaya, send him ma, satway, do that jet, the udi, and me three to net, to lend it to gua, gandy after poet, ten, la yao, colon get down. တိုက်ပွဲဖြစ်ပွားသောမြို့နယ်များအား၄ကျောင်းတိုက်ခိုက်မှု66ကျောင်းထံမင်းပစ်ခတ်တိုက်ခိုက်ခဲ့ပြီးပင်လောင်းဖေခုံနေဆက်တိုက်ပွဲများနှင့်ဒီမော့ဆုံမြို့နယ်အရှေ့ဘက်ခြမ်းတိုက်ပွဲများတွင်အများဆုံးပစ်ခတ်တိုက်ခိုက်ခဲ့ကြောင်းဒီမော့ဆုံမြို့နယ်အရှေ့ဘက်ခြမ်းသို့လွိုက်ကော်မြို့နယ်မှစစ်ကြောင်းထိုးလာသည့်စစ်ကောင်စီစစ်ကြောင်းအား KNDF BO1, KNDF BO5, KNDF BO6, KNDF BO7, KNDF ETD Roma, Kugan Takalia Shipi, Dotanguji Yuan Nido Dwin, Titui Taipwemia, Chipwali and Shijang, Topin, Bolakema, Sitjang Tola, the Tempest Sitjango, Dotamaji, Donye Kune, Dosu Piaji Yuan Nidwin, Kien Ni Tamaro, KA, KNDF BO4, KNDF B15, KNDF B16, KNDF ETD, Alevine Dine Satana Zo, Tanyim Yama, Kugan Takekejang, Belong Mune, Pekom Mune Rodin, Sitang Tony Do, a Tempest Sitago, KA, KNDF BO3, KNDF B11, KNDF B22 Ne, Dita Kangawaye Tamya Pichado, Pekom PDF, Mobia PDF, DMO PDF, Bao. Amyota Kagwaye de PNDF ne, a cha Mahame de Puemyama, Bubang de Kailia Shijang, Rigom Yune ne, Mobye Pekom Yune mya aja, sit down to Lo Shani the Achampas Sitago, KNDF BO2, KNDF BO3, KNDF B12 ne, KNDF B14 doma, a cha Pidu Gagwaye de Myane Bubanga, Jinsang de Kaikejang, A temper said that the Binlao Mune, Pekong Mune, Timosu Mune, Ne, Bolake Mune, do ah sit down toes in high. Do you am ya a twin she? Lune, Amya, ah, Misho Piacijin, Lena Dimya Pi, Yantan Piketin, Dai Limya, Yahayimya Pi, Dai Chimya, Losang Gay Down. Shapin and down my Binlao Mune, Pekong Mune, do dream. A temper said that car in a pit in the ashi be, Titu Dibwemya Pipali as she down. Binlao Mune, down medin. Boran, Nanin, Ne, Lombin, Jiuamya, Pecomune, Shiba Ganshi, Jiuamya, Pecomu, a set, Shripi a yakwa dodin, Sigonsi damya, Ne, Pidu Gagwe, Bubang damya, Titu dabwemya, Pipwagetown, Shankia nezashi, Loigomu, Ne, Mobiemu, a dashi, Songan Jiuane, Gonda yuarodin, a tempest daga, dying up Pianta dodown, Titu dabwemya, Pipwagetown, Kian Daya, Sissi Ye Gane, Loiko Mune, Chi Sai, Dayim Yado, KNDF Ne, Ki E Dayim Yama, Daikai Mumia, Lo Sange Down, Bolake Mune, Hini Bao Ji Rabatole, Sikonsi Damya Sitang Tola the Pi, Ki E, KNDF B21 Ne, Bolake BDF Do Bubang Yue, Daikai Kepi, Titu Dabwemia Pipwage Down, Dabwemia Adwin, A Tempest Sitaka Misho Mu, Lenati Pika Daikai Mune, Lay Down Pi, Pika Daikai Mumia Down, A yata pi du mia e ne e niana se shalom, milan piasi gebi, boda bada, pongi, ponoji jang na jang ne, satin jang dong jang do, tigai piasi ge jang, le jang da kai mu jang, a yata pi du nga u te song ge jang, a tempa sita ma, dangaro domba, a ba a win, yata pi du, na sanga ugo, pansi da pia ke jang, to a du, le jang pi kam mu ne, lena ji ti ma mu jang, a pime yata pi du, na sako u tigai ke jang, Mashla de Lata, a twin, Gianni Binene, Champion, down my sheet, Sigonsi Damiani, Dakaki, Dipwemia night, GNDF, Yebos, and the Yimia Swatcha song, et al, Tishia Barre.
ထို့အပြင်တိုက်ပွဲများအတွင် KNDF နှင့်မဟာမိတ်တပ်များမှအကြမ်းဖက်စစ်တပ်ထံမှလက်နက်ငယ်51လက်လက်နက်ကြီး6လက်နှင့်ခဲယံအမြောက်အများအပါအဝင်ဆက်သွယ်ရေးဆက်များကိုလည်းတင်ဆက်ရမိခဲ့ကြောင်းသိရပါသည်